တယ်လူတွေကယူဆပါမွေးရစေးပါတော့မှအဲ့လိုပေါ့ဟိုမူလာတယ်တို့ပို့ပြီးတော့ဟိုခန်းစားချက်ပိုကောင်းတယ်ဆိုအဲ့ဒါတွေကတကယ်တော့ဟို reason တွေအကြောင်းပြတာအမှန်တမ်းပြအမဆိုမွေးကြတဲ့ဘာမီတွန်နဲ့ဟိုဟာတော့တေချာခွဲတတ်တဲ့လူမဟုတ်ဘူးမွေးရစေးဆိုညာမဆိုလည်းတခါလည်းမသိဘူးဘာမှမကြဘူးသိလည်းမသိမြင်လည်းမမြင်ဘူးဆိုတော့အဲ့ဒါမမြင်ဘူးလို့လည်းခင်မမီလည်းဘာမှမဖြစ်ဘူးဘာဖြစ်လို့ဆိုအမအဲ့ဒါလည်းမကြဘူးအမအဲ့လိုကို့ထုံထိုင်းပြီးကို့အရေးအသွေးကိုကြစေတဲ့အရာမျိုးကလေဆက်ဆက်သုံးကြီးကတော့တော်တော်များများပြောကြတာပေါ့နော်ဟိုဘယ်လိုပဲမလဲအရန်ကိုအမြင်ကျဲတယ်လို့ခံစားရတယ်မကြုံဘူးမတွေ့ဘူးတဲ့အရာတွေကိုခံစားရမယ်တဲ့ဒါပေမဲ့ကြာလာတဲ့အခါကျရင်သူကထုံထိုင်းပြီးရှိတဲ့အရေးအသွေးတွေပါကြပြီးတော့လူမှုရေးတွေမှာရောဟိုအိမ်တော်ရေးစီးပွားရေးအကုန်လုံးကြဆင်းသွားတာပေါ့နော်ဆိုတော့အစကသူကကောင်းမယ်နောက်ပိုင်းကျရင်ကြဆင်းနိုင်များတယ်ပေါ့ဆိုအဲ့လိုမျိုးအရာမျိုးစမ်းသပ်စရာမလိုဘူးလေသိစရာလည်းမလိုဘူးပေါ့နော်ပြီးတော့လူဖြစ်လာတဲ့အတွက်ကြောင့်စဉ်းစားဉာဏ်ဆိုတာရှိပြီးသားလုံတဲ့မလုံတဲ့ဆိုတော့ဟိုဘာကြောင့်ပဲလုံလုံမလုံတဲ့အရာဆိုတာလူဖြစ်ရင်စဉ်းစားတတ်တယ်လေဆိုအမလုံတဲ့လူတွေလည်းပြင်မပြောထားသူ့ရွေးချယ်မှုနဲ့သူပဲအမကတော့ဒါတွေအားလည်းမပေးဘူးလူငယ်တွေဆိုပိုမလုံတဲ့ဘူးဘာကြောင့်လဲဆိုတော့ကို့အညီနာပတ်ဝန်းကျင်မှာတချို့သူကော်ရှူတဲ့ကလေးတွေတွေ့ဘူးတယ်သူတိတ်ကိုတနာစရာကောင်းတချို့ကြလဲဘယ်လိုကော်ရှူခြင်းအားဖြင့်ဗိုက်စာတာတို့ဝမ်းနေတာတို့ပင်မန်းတာတို့နေပူတာတဲ့ဒီဒန်တွေဟိုပြောက်သွားအောင်လုပ်တယ်ပေါ့နော်ဆိုအမအဲ့ဒါကိုအားမပေးဘူးဆိုတော့အဲ့လေငငယ်ရွယ်နဲ့ကိုယ့်ကိုဖြတ်စည်းမဲ့မွေးရစီဝါမျိုးကြီးရလူပဲဖြစ်ဖြစ်ငယ်လူပဲဖြစ်မတုံးတင်ပါဘူးလို့ဟုတ်အမကတော့ပြောဆိုပါတချို့ကြလည်းအရန်ဆင်းရတဲ့ကလေးတွေကြလည်းဒီလိုမျိုးမွေးရစီဝါတွေမတုံးနိုင်ဘူးလေအဲ့ဒါညာဈေးများတယ်လေအရင်အလုံးကြီးတွက်နေဆိုလို့ရှိရင်လည်းများတယ်ပေါ့နော်အဲ့လိုမျိုးတွေရှိရခါကျတော့မျိုးစုံပေါ့ညီမရယ်ဆိုတော့ဟိုအနည်းဆုံးကော်ရှူတာကြတော့ရန်နဲ့မပေးရအောင်ပြီးတော့ဟိုဘာလို့မဆိုလွယ်လင်းတကူရနိုင်တဲ့အခါကျတော့ခုနကနမ်းဖြစ်သွားတာပေါ့ဒီတန်းကဒီလိုရှူလိုက်ပြီဆိုအုံတော်မှာရှေ့အောင်ညအားလုံးဒီနမ်းဖြစ်သွားပြီးထုံသွားထုံထိုင်းပြီးတော့မူးရပြီသူကဒီခန္ဓာကိုယ်ထဲမှာရှိတဲ့ bite စားရတဲ့ဟာတွေ appetite စားခြင်းနဲ့စိတ်တွေအဲငိုခြင်းနဲ့ဝမ်းနေတဲ့ဟာတွေအားလုံးဒီခဏမိပြောက်သွားဒီအိမ်အုံတော်ထဲမှာရှေ့အောင်ကျော်တန်းလုံးကထုံသွားလေအဲ့ကော်ရှူလိုက်တဲ့ effect じゃအဲ့မှာပါတဲ့ဓာတ်တွေကဆိုအဲ့လိုလောက်လိုက်ချင်းသူတို့ bite စားတာတို့ပါလေဘာမှမသိတော့အဲ့ဒီခါကျတော့ဟိုညမမနက်စာစားပြီးနေ့လည်စာမစားညနေစာမစားပဲနေနိုင်သွားပြီအဲ့ဟာလေးတခုရှူလိုက်တာနဲ့တော့တော်တော်ကိုလူကိုနမ်းဖြစ်စေတယ်ဆိုတော့အမှအဲ့ဒါမျိုးလုံးဝလက်မခံကျဲမကြီးကလည်းမကောင်းဘူးဟိုအုံနောက်ကောအာယုံကျော်အကုန်လုံးဖြတ်စည်းရယ်ကွာရှင်းရှင်းပြောရလို့ရှိရင်လူတရားဖြစ်ပြီးဒါတွေကမလုံးဝမလုံးသိဘူးလူငယ်တွေကြတော့လူကြီးတွေလိုက်တူခိုးရယ်ပေါ့နော်အဲ့လိုမျိုးလေးတွေ့ရခါကျတော့ဟိုတော်တော်တော့စိတ်မကောင်းဖြစ်ဖို့ကောင်းပါဒါပေမဲ့ဒါမြန်မာနိုင်ငံတခုတည်းလည်းမဟုတ်ဘူး worldwide ဖြစ်နေတာဖြစ်နေတဲ့အတွက်ကြောင့်ဒီပြဿနာကတော့ကိုယ့်ကိုထိန်းချုပ်မှရမယ့်အရာမျိုးပဲ